ရီးမီးယားဘာရီစတာ3-in-1 ဖြူချင်အစ်စ်ကတဘာဝကော်ဖီစစ်စစ်ရတာနဲ့စက်တတဲ့ဖြောဆက်မှုနည်းပညာကိုပေါင်းစပ်ထားတော့တင်းပြက်လက်စက်တဲ့ကော်ဖီအနက်ရတာကိုသူမတူအောင်ပေးစွမ်းနိုင်ပါပါ။နဖေးဆိုင်နဲ့စတိုးဆိုင်တိုင်းကဝယ်ယူရရှိနိုင်ပါပြီ。တနေ့နဲ့တနေ့ပြောင်းလဲလာတဲ့မြမရိုးရာတင်းညံနဲ့ပတ်သက်ပြီးအစိုးရဇွဲပြေးကအပြောင်းလဲတွေရှိနေပေမဲ့ရိုးရာရင်ကျင်းမှုနဲ့ပတ်သက်ရင်စိုးရိမ်စရာမရှိဘူးလို့ဆိုပါရယ်ပြောင်းလဲလာတဲ့ခီးရီစီကြောင်ကိုလည်းပြည်သူတွေကအကောင်းဘက်ကနေလက်ခံပေးတဲ့အတွက်သူကဝမ်းသာနေပါရယ်ဧပြီလရဲ့နွေနေပူပူတင်းညံကာလမှာလူငယ်တွေအနေနဲ့မွေးရေးဆေးဝါးတွေအရက်ဖီယာတောက်သုံးတာတွေကိုရှော့ဖို့သူကတတိပေးခဲ့လို့သူကိုယ်တိုင်လည်းစင်ကြင်မယ်လို့ပြည်သက်ကိုကတိပေးခဲ့ပါရယ်မွေးရေးဆေးဝါးအရက်ဘီယာအများကြီးတောက်သုံးတာမျိုးတွေဆင်ကျင်ရမယ်။ဟိုမှာအရက်ဘီယာတော့အများကြီးတောက်သုံးတာဆင်ကျင်ရမယ်။မွေးရေးဆေးဝါးတော့လုံးဝလုံးဝတားမြစ်ထားတဲ့အရာဆိုတော့ဆင်ကျင်နိုင်တာအကောင်းဆုံးပဲပေါ့။အဓိကတော့စမ်းပြီးမသုံးတာအကောင်းဆုံးပဲ။အဲ့တော့ကျွန်တော်တို့မွေးရေးဆေးဝါးကင်းကင်းရှင်းရှင်းနဲ့ကျွန်တော်တို့ပျော်ပျော်ရွှင်ရွှင်လေးတကြံဦးမိသားစုနဲ့ပဲဖြစ်ဖြစ်တန်ငယ်ချင်းအပေါင်းအသင်းနဲ့ပဲဖြစ်ဖြစ်ဘော်ရာတွေနဲ့ပဲဖြစ်ဖြစ်လို့တောင်းရန်ကဲမယ်ဆိုလို့ရှိရင်ဟိုစီကန်တကြလေးကဲဖို့အတွက်ပေါ့။ဟိုမှာရန်ကြီးရန်ကားတာမျိုးတောင်းကျန်းတာမျိုးပြီးတော့ဟိုနေမအိတ်ညမအိတ်တောင်းကျန်းတာမျိုးတွေအဲ့ဒါတွေတော့နည်းနည်းစင်ကျင်တဲ့ကျမအေးတော့အထူးယူဆကြပါနွေရာသီလည်းရောက်တယ်ပူလည်းပူတယ်အရင်တော့ကဒီလောက်မပူဘူးအခုကကဘာကြီးပူနွေးလာတဲ့အပေါ်မှာနေအောင်ကြီးကလည်းအရန်ကိုပူပြင်းလာခရမ်းလွန်အောင်ကြီးလည်းများလာတယ်အဲ့တော့ကြမ်းမအသေးပြောက်နေဖို့အတွက်မိမိကိုယ်တိုင်ကစပြီးတော့စင်ကြရမယ်ပေါ့နော်အဲ့တော့ဟိုအဓိကအပြင်ရန်ကြီးဟိုပူနေတဲ့ချိန်မှာရေအလောင်းခံလိုက်တာမျိုးအရန်ကြီးပူနေတဲ့အပြင်ကပြန်လာပြီးပြီးချိန်မှာအဲကွန်ကန်းနဲ့ဝင်လိုက်တာမျိုး shock ရိုက်သွားမှလေကြောက်ရတယ်ပေါ့အဲ့ဒါလေးဒီကူယူဆိုင်ဖို့အတွက်တော့ပြောချင်ပါ